ฉันน่ะได้ไอ้อย่างพวกเนี่ยนี่ถ้าตะเรียนลงมาเต็มลิงคุยเรียบร้อยเปล่าถ่ายรูปก็ถ่ายได้ครับแล้วเดี๋ยวเนาะมะเนี่ยลงก็อ๋อนี่แหละตะยาริโกไปเปลี่ยนพี่รอมาสัจจะเราถ้ามะเนี่ยลงก็นี่พี่รอมาอุเซียนเปล่าถ่ายเลยมัตตมาฤทธิ์ผิดโหด้วยอัจฉะอนัจฉะด้วยอัจฉะมัตตมาฤทธิ์ผิดโหอนัจฉะอัจฉะไอ้อนัจฉะก็บาริแหละ ပါတော့ကောသောသစ္စာသူတန်တိဆိုသစ္စာတရားနာကုသတင်းစယောနိတော်မနတိကတော့မိမိရဲ့အတန်တန်မှာနှလုံးသွင်းအရှိရဲဆိုဘာဖြစ်လာမသမာဓိအဲ့ကုသိုလ်စိတ်တွေဖြစ်ဖို့အတွက်အနိကဆုံးအကြောင်းနှလုံးသွင်းဆာလို့ဆိုယောနိတော်မနတိကဒါဆိုရင်ခါရုပ်ရဲ့အမြင်နဲ့ပြောမယ်ဆိုရင်ဖြစ်ဖြစ်မြင်တဲ့ဉာဏ်ဉာဏ်ဖြစ်ဆုံးဖို့ ชุเนตันละเนี่ยณลงทั้งนี้เบี้ยสู่มาตัวเองเนี่ยญาณมันผิดတော့တော့ပါလားမသိဒါဆိုရင်ณลงทั้งစတိုင်းမှန်ญาณဖြစ်ဘာမိမัตตมาဒိဋ္ဌိဆိုတာကတဲ့ဘာမြင်လဲဘယ်ကိုထုတ်လိုက်ပါဦးမက်ကဘာကိုသိတယ်သစ္စာသစ္စာမက်ကသစ္စာသစ္စာကိုသိတယ်သစ္စာ၄ပါးလုံးကိုသိအာယုံပြုသောအဖြစ်ဆိုရင်တော့နိဗ္ဗာန်မြင်တယ်မัตตมาဒိဋ္ဌိကအာယုံပြုတာက နိဗ္ဗာန်ကိုမြင်တယ်ဆိုတာကဉာဏ်နဲ့သစ္စာတွေကိုတဲ့အာတ္တမောဟအတူဝိဇယာမရှိဘူးတဲ့နောက်ထပ်မေးစရာမလိုဘဲနဲ့သိတဲ့ပုံစံမျိုးနဲ့သိတယ်ဒုက္ခကိုပိုင်းခြားသိတမှုရအကြောင်းကိုလည်းသိတယ်အဲဒါကြောင့်မို့သူကမစွန့်လိုက်ဘူးလားစွန့်ဒါဆိုသစ္စာ၄ပါးလုံးစိုက်ဒါဆိုရင်မัตตမာဒိဋ္ဌိဟာဘာသိလဲလို့မေးရင်သစ္စာ၄ပါးသစ္စာ၄ပါးသိတယ်သူဘာကြောင့်ဖြစ်လာလဲလို့မေးရ
ตะสาลีบาตะสาลีบาโอ้ชื่อแยกกะผู้เนี่ยอลิงกา4ตะบงมุกุษาโรพะยีกะตุ๊ยะตะเป่4โหไม่อยากล่วยอ๋อต่ายไปได้ลิงกา4เนี่ยตื่นท่าดาสิบาเด้สุจิละจะเอาผิดเจตะเหมียเห็นหาละโทษะเทศะมะยิเปมุเวนาตองเทเขมเวตะมุริยะมะ ยมเมอาลองจิตเตโตโสสงในบัมมะโสสงมุรวยญันตะวินติญญ์มะรูมาตาตุตาตุตาตุถ้าซะงั้นถ้าอุเซนโนธรรมะอะยะถ้าลิงกาก็ไม่ได้ปกติจัดหาบ่ถ้าซะงั้นณะลงซะงั้นมั่นเย ညာကဖြစ်လုံးသိမ့်မယ်ညာပါဘူးအဲ့ညာကဘာကိုသိလဲဒါတော့ဒီကနေမတ္တမာဒိဋ္ဌိဆိုရင်တော့သစ္စာ၄ပါးသိတယ်အဲ့သစ္စာ၄ပါးသိတဲ့ပုံစံကိုပြောရမယ်ဆိုရင်စိတ်တစိတ်ဟာအာယုန်တစ်ခုကိုပဲသူကယူမှာစိတ်တစိတ်ဟာအာယုန်တစ်ခုပဲယူတယ်ဆိုတဲ့ညာမှာမတ္တမာဒိဋ္ဌိဆိုရင်တော့နိဗ္ဗာန်ကိုအာယုန်ယူဘာအာယုန်ယူနိဗ္ဗာန်ကိုအာယုန်ယူကျန်တဲ့ဟာတွေကတော့ကိစ္စပြီ
ปวาบีวาบีไอ้เฉยจ้ามาตัว10บาพี่อาจารย์ลกุตระปวานีเนี่ยปวาดาบ่เข้าใจเนาะมรรคเทศาบาวิตัปปะสร้าก็ดีเนี่ยมาลกุตระปวาลาดาบ่เว้ยสู้แล้วแล้วส่วนปวาแม้กิตาแล้วปวาบีวาบีเจนะตรงกูอ่ะไม่ปี้วาอูล่ะปี้วาดิมานิพพานจ้ะรออายุปุจจะอภิญญ์แม้หมอกปี้ဒီဘက်ကဟာရကြတော့လည်းကဒုက္ခအကြောင်းကိုလည်းသူကောင်းကောင်းသိသွားပြီဆိုတော့ဖြစ်ပျက်တရားဒုက္ခသစ္စာပဲဆိုတဲ့ခါကျတော့သူဒါနဲ့ပတ်သက်ပြီးသူ့လောသူ့လောတွေပဲလာအောင်မလားမလာပါဘူး။ဒါကြောင့်မလို့ပฏิဝေဒဆိုင်တဲ့အခါမှာဒီသုံးခုကအတံမောဟပฏิဝေဒနိဗ္ဗာန်ကိုကြတော့အာယုံပြုနေတာဖြစ်တဲ့အတွက်ကြောင့်အာရမဏပฏิဝေဒပฏิဝေဒတော့ပฏิဝေဒပဲထိုးထွင်းသိတာတော့ထိုးထွင်းထိုးထွင်းသိတဲ့နေရာမှာနိဗ္ဗာန်ကိုကြတော့အာယုံပြုသောအဖြစ်ထိုးထွင်းသိတယ်နိဗ္ဗာန်ကိုတနည်းအားဖြင့်ကြတော့ကိစ္စတွေကပြီးသွားပြီ။တနည်းအားဖြင့်ပြောမယ်ဆိုရင်အတန်မောဟတူဝေခြင်းရှိတော့။ဒါနဲ့ပတ်သက်ပြီးတူဝေခြင်းတွေးဝေစရာမလိုဘဲနဲ့ထိုးရင်ထိုးရင်တိပုံကအဲ့လိုရှိ။ဒါဆိုရင်သူ့ရဲ့တိပုံကဒီလိုပုံစံမျိုးနဲ့တိတယ်။ဘသူ့ရဲ့တိပုံလဲလို့မေးရင်လောကုတ္တရာမှန်။အဲ့ဒီမှာတစ်ခါတည်းပဲမှတ်ရလွယ်အောင်ခင်ဗျားတို့ကတော့တိပြီးသားဖြစ်ပါလိမ့်မယ်။အရာကောင်းလေးတွေထည့်ပြီးမှပြောပါအောင်။အဲ့တော့ဒုက္ခသစ္စာထိုက်တဲ့တရားဟာဘာလဲလို့မေးရင်ခန္ဓာငါးပါးကနာဘောကနာလို့ရှုလိုက်တဲ့အခါကျတော့ဖြစ်လားဖြစ်လားဖြစ်လားဒုက္ခသစ္စာဆိုတာဘုသူ့ပြောတာခန္ဓာ၅ပါးပါဘုရားခန္ဓာ၅ပါးကိုပြောတာဖြစ်ပျက်ကိုပြော
Dukkha desa be. Chi pya ba desa? Dukkha desa. Khana ga ba ha? Dukkha desa. Tamudaya desa tu ba du pyo da le. Tanna. Tamudaya desa tu la? Tanna. Ha kha ma da. Tamudaya desa tu la? Tanna. Ba lo di na khu ga khan ya lo shu ne yin ne vipassana nyan ga le tu lo ayung pyu lo ya. Twi lo? Ya. Ka le ja lo tanna au le twi kaung twi le be. Ka le ja lo ya sai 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 le pye la de ka ma tanna le pa ni da be lo khan ya twi che. ပြည့်ပြည့်တရားတော့သူကတော့သူ့အတွေ့မှာပဲဆိုတော့သူကတော့တွေ့ရမှာပေါ့နော်ဒါကတော့အာယုံပြုသောအပြည့်တွေ့ရမှာဒါပြည့်ပြည့်ကဒုက္ခသစ္စာတဏှာကမုဒိယသစ္စာနိဗ္ဗာန်ကနိရောဓသစ္စာမဂ္ဂင်၈ပါးကနိရောဓသစ္စာဒါသူများတို့ကသစ္စာ၄ပါးနဲ့ပတ်သက်ပြီးဒါကဥဒေယကလေးသင်တဲ့ပြန်ပြောပြတာဘာမှမရသေးတဲ့ပုဂ္ဂိုလ်ကမှတ်မိအောင်သစ္စာ၄ပါးရှိတယ်ဒုက္ခသစ္စာဆိုတာဘာလို့ပြောတာလဲတ
ทุกข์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 
hujan sih jaga rumah. Nih banyak lah kena ha. Yeah, kena. Paling jayin le. Dukha. Tanah le? Yeah, jayin. Ada dukha desa, jayin. Tumbuh di desa? Jayin ha? Jayin desa. Tiap gua apa je? Nih kan? Jayin dia ha, dekai masih ibu lah. Dekai sih le, jayin dia tu. Tum di ni jora desa tu, betul jora? Nih kan? Nih banyak apa desa? Nih bang om ini deh, macam siapa ha? Macam? Siapa? Macam desa, betul piora? Macam siapa? Di macam desa, logo dera, macam desa. Udah nahu tuan ni dia tuan di logo dera macam tu, jauh. Tu aku ma, di macam kenapa begini ni ma? Macam apa aje? Di macam cara betul umi ma? Nih bang umi ma, di macam betul umi? Siapa aga, macam siapa aga, bermakna apa? Ini apa? Kalau ia tanah apa, kalau ia sisi apa, kalau ia percaya sobi ramah macam siapa aga, percuma lah. Tadi beli tanah di atas shawlo apa, kama apa, macam siapa? Tanah di atas shawlo? Macam siapa dia bag lepas itu? Percuma lah. Tuh bahati le. Tesa? Tesa lepas? Tadi kan kalau ada tanah di atas shawlo apa, kama apa, tesa? Tesa mati debu, tesa mati bu debu, terus solo le. Tesa? Tadi ada shalom, macam ada kui bebe bebe, jamu bebe, nabe bebe, jamu bebe, jenle ni jare, lomji jare, lomji dila mula dila mula mula dila mula dila, kau ambil langsung. Karena gua ada pengusaha mew mew, juri le, amir le, ada si tu mana dia lagi le? Gaya macam kau angji le, angji le macam kau angji le. Oh, nanti jemaah di sini kah mak, kau yang kuat tak buat soalnya le? Tidak. Mesti cara atau tahu? Tidak. Tidak. Mesti. Tidak. Mesti dia tuh jauh jenama macam yang le? Tidak. Kah mak? Tidak. Cepu deh. Nale bi no? Alam, macam ni kalau macam ni jika sih jaga biar ngalum jauh dulu, lum jauh siapa? Ngati saat itu? Tidak. Ati saat itu, ngati itu tu tidak siapa udah tu cina le, tu ya sih kah, kenapa tu bau tidak cina? Raja mulu di segelau ni, macam apa? Tidak ada, betul juga mati mah. Tidak ada. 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 Makin siapa ka? Makin siapa? Tadi siapa nama? Iba. Erah kajar apa? Tadi siapa ka? Bayang desa abis nama lama le. Siapa biasa mien lama terlalu ya? Siapa? Iba. Siapa mien lama? Siapa ha? Doa desa le. Siapa mien? Iba. Ika kajar apa? Makin apa nama? Nah. Apa yang gua mien? Nah. Apa yang gua mien buat dia kena yang dong pamian mah? Siapa tu ya? Siapa tu ya? Siapa? Siapa? Jauh jauh beli lu duit mah, jauh ya abjad jilu ya mah boh. Saya go saya lu duit mah.
เออยังต้องสะติมาเค้าเรียกว่านายอ่ะเตียนายอ่ะเตียนาพี่แล้วขาจรเค้าเรียกว่าเตียถ่ายเลยชุเลยสรุปแล้วขาจรตะมารีเลยย่าละเลยชุซาเลเลวันนั้นที่ตอนนั้นที่ๆๆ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 ๆ
ကျွန်တော်တို့ရဲ့ဝန်ထဲမှာအလုပ်လုပ်ရတယ်ဘယ်သူလုပ်နေလဲလုံးနေပါဘူးနှလုံးသွင်းမှန်တယ်ခါနှလုံးသွင်းမှုရယ်ခင်ဗျားတို့ရယ်ပါဝါခင်ဗျားတို့ရယ်အစင်အတန်းခင်ဗျားတို့ရယ်နားလေမှုနေပဲပေါ့မူတီဗီနောက်ကစိတ်ကလေးတွေဟာဇောလေးတွေဟာညံဇောလေးတွေဟာပြောင်ပြောင်းသွားတယ်ဒါလေးကတော့ရုပ်ကူတိတယ်ညံဇောဒါကတော့ဖြစ်ပြမြင်တယ်ညံဇောဒါကတော့တစ္ဆာကိုပိုင်းခြားနိုင်တယ်ညံဇောအ
Leren, atadan, asin, tayari, ale, singe, singe, madala, yaula. Tala, le, tema, ma, disasura, ga, nau, sundia, disasura, meso, biaga, uma, tia, hore, sunza, gonzari, ma, sunza, re, kama, tia, hore, dana, gata, di, la, gata, ma, nyako, bi, nau, sundia, ma, disa, disa, biro, ma, ho, nau, ma, ho, asin, tu, asin, dan, miso, tia, ho, ba, bino, kaso, ye, eri, oza, ma, pi, bu, bu, na, long, di, ma, ya, me, so, di, ma, na, long, di, ma, mu, ga, lo, lo, di, re, na, long, di, ma, mu. ประมาณทีๆๆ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 
ညွှန်းလိုက်တယ်သိတယ်ရရင်လည်းသိတယ်ရောက်ရခန့်ရင်လည်းသိတယ်ဒါဆိုရင်ဘာမြင်နေလဲစိတ်ကိုမြင်တယ်ဘောပေါလားမသိဒါခမတို့ကိုအစင်းမြင့် level နဲ့ကြောနေပါတယ်စိတ်ကိုခမတွေ့နေပြီတိစတိုင်လေးတာနဲ့သတိလေးဟာတိမှုပေါ်မှာတင်လိုက်တယ်သတိဟာတိမှုပေါ်မှာတင်လိုက်တယ်တိမှုသလားပါတယ်စိတ်တိမှုသလားစိတ်တိတယ်ဆိုငါလားစိတ်လားစိတ်တိနေတယ်ရောက်ရခတ်တယ်ဆိုရင်လည်းသိတယ်စိတ်ငြိမ်နေတယ်ဆိုရင်လည်းမငြိမ်ရင်လည်းအဲ့တော့သိနေတာလေးကိုသတိလေးရထားသတိလေးရအဲ့လိုမျိုးအလုတ်လုတ်နေတဲ့အခါမှာလည်းဘယ်သူကအလုတ်လုတ်ပေးနေလဲဆိုဇက်တိုက်အားဖြင့်သတိဝိရိယတွေကအလုတ်လုတ်တယ်ပေါ့ခဏနှလုံးသွင်းမှန်မှုလေးလည်းမပါနေဘူးလားနှလုံးသွင်းလေးနဲ့ပဲခင်ဗျားသွားတယ်အော်ဒါလေးဟာစိတ်လေးပဲခင်ဗျားချုပ်နေရင်တန်လန့်တဲ့စကားပြောရင်တော့ဥသိင်းရတဲ့ဗမာစကားနဲ့ဆိုတော့အဲ့လိုလိုက်ပြောရတာပေါ့နော်တော်ခင်ဗျားတို့ရဲ့အရင်တည်းမှာနှလုံးသွင်းလေးကဟောစိတ်သာဒါလိပြောတာပဲခင်ဗျားတို့ကဒါကိုလည်းရှေ့ချက်တွေတုန်းကတရားနာတာဆုံးဖြတ်ချက်ကလည်းဟာဩဒါမှန်နေစိတ်သာဒါကိုပြောပါဘုက္ကွန်ချွတ်လာထွက်သွားတယ်ဆိုတာဘာလို့လဲစိတ်ညှို့လိုက်တယ်အဲ့တိလိုက်တယ်မရှိတော့ဘူးတိတယ်တိလိုက်တယ်ဆိုအဲ့လိုမျိုးလှုပ်လို့တက်တာလှုပ်လို့လုံးလုံးတက်လာပြီဆိုတဲ့အခါကျတော့အဆုံးဖြတ်ချက်ချတဲ့ဉာဏ်လေးဟာအဆုံးဖြတ်ချက်ချတဲ့ဇောလေးဟာကြဒါကိုပြောတာပဲစိတ်သလားဒါကိုပြောတာစိတ်သလားဒါကိုပြောတာပဲလို့ခင်ဗျားတို့ကအဆုံးဖြတ်ချက်ချနိုင်တယ်ဆိုခင်ဗျားတို့ကနှလုံးသွင်းလေးဟာအဲ့ဒီကိုကြည့်လို့အဲဒါသိကြတယ်သူလူဖြစ်လာဒါကိုဒါကိုပြောတယ်ဆိုတဲ့အခါမှာနောက်တစ်ခါအပြက်တည်းကြီးပဲတန်းစီမြင်ဖို့အတွက်သတိလေးတွေကိုထားပြီးတော့တွေးလို့မရတော့ဘူးကတွေးကြည့်ဒီကြိမ်မရှိပဲနဲ့နှလုံးသွင်းလေးနဲ့တဲပြီးတော့တတိလေးထားပြီးတော့ဒီလိုဆုလို့တာပေါ့နော်တတိလေးထားပြီးတော့ဝိရိယလေးရလဲအာရှော့လို့မရဘူးဝိရိယကလည်းရှိနေရဝိရိယတက်ကလည်းရှိနေရပြင်းသွားမယ်အာယုံမစူးဆိုင်နိုင်ဘူးဆိုရင်လည်းဘာဖြစ်သွားမမြင်မဲနဲ့နည်းနည်းပြေသွားမှာပေါ့ပြေသွားမယ်တွေ့သွားမယ်ဆိုရင်မောဟမောဟပဲနော်အပမာဒမဟုတ်ပဲနဲ့ပမာဒတွေတတိတွေလွတ်တတိလွတ်သွားတယ်ဆိုတော့ချက်ချင်းဘာဖြစ်ပြန်ပြီးတတိလွတ်ရင်ချက်ချင်းပြန်နေ။အဲကြောင့်ပြန်နေအဲ့လိုမျိုးလေ့ကျင့်လာတာပေါ့။လေ့ကျင့်လာတဲ့ခါကျတော့ခင်ဗျားတို့တတိလေးတွေဟာအကောင်လား။တတိဟာအကောင်လား။အဲ့တော့အစိုးတတိဟာအစိုးရလာတဲ့ဇက်တိုက်တိနေတယ်။အိန္ဒြေခင်ဗျားတို့ဟာသူများတွေလိုမျိုးအရန်ကြီးမကြိုးစားနိုင်တဲ့အုပ်စုတွေမှာပါတယ်ဆိုရင်တစ်ခါတစ်ခါအချိန်ကောင်းနေတဲ့အချိန်မှာပေါ့လောက်ပါလေ။ဟုတ်ပြီနော်။ဥမာရှိတော့ကဥမာတွေပေးတယ်မိပုတ်ယောက်ျားလိုမျိုးတဲ့မိထွက်အောင်ပုတ်တယ်ဆိုတော့တော်တော်ပူလာပြီး
tetali nak kuku pot deh, cakeli nak kuku pot deh, mitu ang pot deh, kuku nevi tu balu apa? Sudah? Nampak apa bola? Atau mitu ada tu kisah ka? Atau kena naik deh, nampi mana tu? Atau dorone? Nampak apa bola? Asyik mabala tu. Kami soalnya habis yang jawab apa? Tahu tadi lirik hati, di. Usah jaga ni berada. Wibawa dengan nama hari ha, bahmian le. Wibawa dengan nama hari ha. Ah, udah enggak, kena longcalai. Daga, wibawa nama hari di. Di mana? Wibawa dengan nama. Wibawa dengan nama hari ha, bahmian le. Apa aku? Wibawa nama hari jaro. Nampak. Dukau, panca. Di jaro ma, dukau panca nai ma, dukau song. Dukau panca nai ma. Kalau yang kena ru, wibawa dengan nama hari di kong kong cetong bo, tu bahari bo, sedai ni ni apa? Apa ni? Apa ni sedai ni ni? Soalnya, piat tua de, lu tercet ni lai dai, piat piat tua de, lu tercet ti lai dai ma, so kena jengja, so? Kena jengja. Oh boleh no? So? Kena jengja. Dari ya, piat de lu tercet ti jadi itu raga, korek aja ro, uzengah alu koma be jam alu jadi te, nalung jua ni ya. Cuma ni nama ni ada ro. Atau apa lah? Amni anda uneh ni nado, jadi biar biar alu be, alu ni dai mah, so ah, kena jeng so. Apa dalam ni? Ini so ni matang ni mah, tak, tak jawab tu, nak dah kena biar. Kau kau, kena lomba biar ro, biar kena ro, kena lomba biar lah. Ini zoh kena cai mah. Wibawa dengan zoh pihak bosan ye. Si dua mah si ni le. Awasan sih surah si le. Awasan surah ha. Kita orang kena pihor le. Mana di cara? Yang ni do? Tu lalu lagi dah ni depan ni le. Di bawah ni zoh pihor. Tu lalu lagi? Tu lalu lagi? Kira ha. Yang ni do? Abi dia mah ada depan gua dua so ye. Awasan sih. Mana dua arah mah pihye? Mana dua arah awasan? Pihsa dua arah mah pihye? Pihsa dua arah awasan. Awasan surah dah cara senjena. Kami senjena itu ada kas tu boleh kau mah tuirah pula mahu tuirah mahu no tuirah tetapi di mana kami ada dahu nalung tuin telar eh nalung tuin naik eh tapi apa di hari itu nyata jadi beli ah udah boleh pula mah mesti nalung tuin orang apa tu ah tu nalung tuin lain dah ni terjadi ni nau zohri kau lama nian zohri apa ya kau di dah tu eh nalung tuin lagi oh demar cep tu bila orang like cie ya nalung tuin oh Nalung tu kan baru ada tanai buat aku sih kan, semua jaga kain mana, semua jaga, semua jaga cara ada, awal dia dari cipta tu dah dia usah buat cara, cipta tu lah. Kami ni ni, jauh, adil leh dekat cara, adil leh apa ni? Jep tu ah, jauh, macam ni ulah. Adil leh jauh, sana bahaya. Cipta tu tu, cipta betul cipta. Tu, alam juga kan kami ni tu nyanyi soli dia salah. Uma, daga sokan aje. Macam, daga mana aje? Eri sokan aje. Ima, apa jam ni ni soli si mah bapa le? Nalung tu ye? Awasan? Pa. Tada ka, duriya awasan kan di sisi ku biang biru mah. Jadi he, senjeng biru ada. Sisi ku? Jadi lu? Jadi senjeng biru ada tu lah. Tui dah ubi ada. Mahu, alu alu ni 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 mian alu mian, ai kong ni alu alu tuan. Alu mian tu, siapa yang ambil tu tuah? Ni ni, abis tu, cara mah bawa ni kah le, cara ada tapi ni la le. Ni la le tu le, kata le kili dah zoga le, macau. Di ni ama lu yang kili dah macau ke? Apa macau? Kili dah. Kalau macam tu, iwa le tu bah macau ama. Kili dah. Macau. Terus ni le tu ni, kili dah. Macau. Jadi le, di, jauh ni terus. Alu zara itu ni deh, soalnya kami ada rumah apa. Abis mana dia si di zokon aje, nalong tu yang ha si ya kampiade deh lu, nalong tu yang deh. Di kau ni oleh zokon aje lu boleh jual apa? Zok? Ati le, accha. Tapi apa le? Ati. Ati le accha mah si dong ah nalong tu ni si ya kampiade. Tu bulan apa? Si ya kampiade. Si ya siapa? Jadi lu nalong tu lain tu, cilai tu tu bahamnya le. Si ya.
Masih lah. Kalau kena lu, si orang biar biar lah. Wibadan ada mah, wibadan, wibadan mah, wibad, kata orang tau kau mari, cuma ni sorry. Wibadan ada mah, ada apa amnya le? Apa ni sorai? Tiri le, biar ใช่มั้ยไอ้จุบิแท้ไม่เปล่าได้บ่ครับเนี่ยดาริตลอดจันทร์ทายะสิวะรู้พี่ก็ผิดบ่แล้วตัวเค้าก็เอาดอกเตอร์จ๋าจะเปลี่ยนเนี่ยเลยซอเปลี่ยนเนี่ยเลยซอเปลี่ยนเนี่ยเปลี่ยนเนี่ยเปลี่ยนเนี่ยเค้าไม่เปลี่ยนเนี่ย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 เปลี่
ตุ้ยเนี่ยตะบอမျိုးนี่สักกันเนี่ยตุ้ยใส่ญูรอตุ้ยใส่ญูเว้ยตุ้ยใส่ญูเว้ยแม้ตู้ก็ตู้ตุ้ยใส่กันจ้ารอตะตะจิตุ้ยดาบ่ฮู้ตะตะจิตุ้ยดาบ่ลุตุ้ยตุ้ยดาบ่เว้ยเนี่ยบ่รู้เพล่ะบ่ครับบ่ล่ะบ่เพล่ะบ่ครับพี่แจกก็เลยเมียนแยกเว้ยพี่แจกก็เมียนแยกเนี่ยบ่เพล่ะบ่ครับอติไม่รู้ครับไอ้อติหาเนี่ยแม้ไอ้อติหาเมียนแยกกูรายส่งไปจะฉะไปตีเด้ ตัวล่ะไอ้เนี่ยนี่พี่เรามาสัตว์ทาจะบ่อ๋อดาริเว้ยสินี่ดาเว้ยเปียเปียติเว้ยอ๋อเปีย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 ตักแหละอ๋ออะบ่าลงนี่ดาแหละโหลมิงทุกข์โหไม่ใช่ทุกข์จองกองกองไม่ใช่ทุกข์จองกองกองซ้องเป็ดเจ็ดชะแหละเนี่ยน่าเลยล่ะไอ้เนี่ยๆๆหลุเลยไอ้เนี่ยๆๆหลุเลยไอ้เนี่ยบ่าวตุ่ยว่ะไม่ใช่ไม่ใช่ครับไปแท้แล้วก็อาจารย์ไอ้คุณน่ะเราก็ดาริสับบีผิดล่ะไอ้เฉยมา ดิโอซาก็รอวิทยาภิโษญญ์ซ้อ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 ซะไรซะไรบ่ผิดเลยดีนี่ยีเนี่ยมาดีกองนี่พอมาเผ่ซุบิแล้วมาเอาแต่ณะลงท้วยหมู่นี่ทุกทับป่อล่ะเอ้ดาอีบ่ฉิดาเว้ยเนาะดีกองนี่ณะลงท้วยไปไล่เนาะเอาแต่ซ้อมไปเจ็ดชะได้ญ์ซ้อยคุณน่ะเจ้อ๋อดีหาเนี่ยยะไตญ์เนี่ยล่ะญ์นี่เนี่ยมาดีกองอ่ะดีณะลงท้วยเนี่ยจะบ่าวณะลงท้วยไปไล่เลยซะหิงดิสาโหรงเลยดีกองก็จะรอผิดเป็ดดิดาเนี่
ကြရကိုလာနေတယ်ကြရကိုလာနေတယ်အဲ့ရနေလုံးနေရင်းနေမှာဖျားသူညံသားလေးတွေစဲရတာတော့ဘက်ကနေတစ္ဆာဒုက္ခကိုပိုင်းချားတယ်နှလုံးသွင်းကအဲ့ဒီပိုင်းချားနိုင်တဲ့ဥစ္စာကဆုံးဖြတ်ချက်ကခိုင်မာလီလီမနဲ့နီးလီလီပဲလုံးဝအုံတုံဆုံးဖြတ်ချက်ချနိုင်တယ်စွန့်နိုင်တယ်ဆိုရင်တော့ခင်ဗျာဟိုဘက်ကဇောမတ်ဇောဖြစ်သွားမှာဟုတ်ကဲ့မတ်ဇောဆိုတာကတည်းကလို့မတ်ပါတဲ့ဝီချီဖြစ်သွားမှ
di sana saya cakap, kan minyak ni macam, apa dia? Minyak. Minyak aku, nolong tu ni ada, dah jauh barit dia minyak. Minyak. Biar dia je. Kalau biar dia je, dah jauh dia beli, kan dia agak jadi wiria, temari, ada dah wiria, jadi temari minyak ni. Balu ni apa? Agak, agak aku dah show ni apa? Jadi mana, terharu wiria tu, jadi tu temari macam ni, apa ni? Agak. Kalau agak ni ada jauh bahmi ni lah. Apa aku? Apa aku sudah mien ni dah la ni. Apa mien dah malah bapa ni le. Kena menanti cara. Nalung tu ni. Dari ni apa juga keliru belu. Kami ada yang lain narabu le. Yang lain? Narabu lo show ni dah la ni. Hau deh. Sudah sombi jadi kala. Sombi jadi le? Sombi jadi le. Jadi tak kala. Ni yang ni tu apa tu apa? Kaima do sombi jadi. Kau aku. Mien eh, kubai? Kubai sombong je leh dia leh, apa pih? Padu boh mah sombong dah leh, pih pih boh mah. Kanan apa? Odeh, eh apa dia sudah cakap leh kanan apa? Apa dia boh mah sombong je cakap leh, tu belum sombong je cakap leh, dari ibu sih ni leh. Tu jadi siapa? Si kau ha, tu lau beh, pih pih sudah dah beh, tu ada mana baru cakap mah? Mahau, pih pih ha, pih pih beh, pih pih mana baru cakap mah leh? Arahu beh, pih doha. Jaduk ha, terus cara jiru ha, sahaya segelung ni hot. Cik, jadual apa le? Cik jadual apa le? Jadual apa le? Senyap ni dah. Senyap ni dah, amma dua teraga sesuatu siapa? Kau tu lah. Hari kau ni dia, jauh, dua hari ni je, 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 dua hari
Kajar udah ya, ini segala ni, adi mama dah ni, pilih di pelarai, no? Apa ni leliu ber? Pior, apa je le? Apa ni leliu? Pior, kena kena masa itu jiran, adi leliu tercapai tu, adi leliu tercapai tu, adi leliu tercapai tu, segi tu lumpia tu, segi? Lumpia. Anak lepja, pior ni dah. Oh, lepas ada do, dia usah lah, sesuatu siapa tu lah, tu? Pior apa? Sesuatu siapa? Tahu macam apa lah? Erah, kami baru ni aneh macam TV bapil lah. Sumber je? Macam apa lah? Macam apa lah? Macam apa yang usah ni? Kami asyik masuk game malah tu jiji. Cara mian buda apa tu? Di luar ni apa tu? Mian buda, jauh buda, bapil lah? Jauh buda tu kami dah kalajengah orang yang macam ni semua TV apa? Ayah ni macam tu jiji, tu jiji lah. Oh TV ada tu kat sini apa? Kau lah, lakhan lah, TV ha? เพื่อนๆเพื่อนๆด้วยที่ไปสิเนี่ยเลยไอ้ดีๆๆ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 
ตัวนี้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 
ลักษณะเนี่ยปုံสันမျိုးလေးမဖြစ်လာဘူးလားလက္ခဏာเนี่ยပုံစံမျိုးလေးနဲ့ဖြစ်ပြီးတော့ခင်ဗျာစัจကြည့်တဲ့အခါကျတော့အပြက်တွေကြီးပဲဆိုတော့ကိုယ့်ဟာကိုယ်ကိုယ်ရှင်เนี่ยကိုယ်ပိုင်ခံစားကြတဲ့ကိုဖြစ်တာလေပေါ့ကိုယ်ပိုင်ခံစားကြတယ်ပေါ့ပါဘူးအဲ့ဒါဆိုရင်အဲ့ဒီဒုက္ခကိုပိုင်ခံစားတဲ့အဲ့ဒီဉာဏ်လေးကဘယ်သူကြောက်ပေါ်လာတာလဲလို့မေးရင်မလုံးဘူးဘာဖြစ်လို
နာဟုတ်လားသစ္စာတရားနာယူခန္ဓာကလည်းမမိခန္ဓာပေါ်မှာနှလုံးသွင်းကမှန်ပြီဆိုရင်ကနောက်ဆုံးမက်ကဝီထီမက်လည်းကြပြီဆိုရင်ဘုရားဆိုခရနှလုံးသွင်းလေးရနှလုံးသွင်းနာပြီတဲ့ဆိုရင်ပရမဥဒ္ဒေရှိမှာ1 2 3ဒါလေးကဝိပဿနာစိတ်ပဲထားကြပါဆိုပရိကံဥပ္ပဇာအနုလောဓမ္မကဂေါတရဘူးအကြောင်းတစ်မျိုးပြလိုက်မယ်ဂေါတရဘူးပြီးရင်မက်ပြီးရင်ဘယ်နှလုံးရပြီလဲခွတ်နှလုံးဆိုဘာပဲကြံတော့လဲနှလုံးပဲထည့်လို့ရတော့မယ်နောက်တစ်ယောက်ထားလိုက်မယ်မက်ပြီးရင်ဟိုဒီနှစ်ခုကိုဟိုပစ္စဝခဏကြတော့သူကခုနလုံးတစ်ထွဲပါတဲ့ဟာကြီးခုနလုံးတွဲပါမှာပစ္စဝခဏပစ္စဝခဏဆိုတာဒီဥစ္စာကြတော့ဒီခုနလုံးထဲမှာဟိုပဲမက်လဲပါသွားတယ်ဟိုလဲပါတစ်ချက်ကလေးပဲလို့ပြောချင်တာဘာဖြစ်လဲဒီစိတ်ကရှေ့ရစိတ်ကလေးကပြတ်ဆိုပြီးတော့မှဆင်ကျင်ပေးလိုက်တယ်ဂိတ်ဆုံးပေးလိုက်တယ်ပိုင်းချာပိုင်းချာပေးလိုက်ပြီဆိုရင်ဒီကပရိကံဥပ္ပဇာအနုလုံဆိုတဲ့ကိစ္စကိုဆောင်ရွက်ပြီးတော့ပြတ်ဆိုဒီအာယုံကိုစွန့်လိုက်ပြီးဂေါတရဘုရားနိဗ္ဗာန်ကိုပြပြီးလိုက်နိဗ္ဗာန်ပြလိုက်ပြီဆိုတဲ့မိမိရရမက္ခင်ရှစ်ပါးပြည့်တဲ့မက္ကနေပြီးတော့ခါရဲကိလေသာကိုတတ်ချပြီးတော့နိဗ္ဗာန်ကိုဆွဲကင်လိုက်ပြီနိဗ္ဗာန်ကိုနိဗ္ဗာန်ကိုမိမိရအာယုံပြုတ်ပြီးသွားပြီဆိုဒီမက္ကသူ့အာယုံဆက်ပြီးဖို့လှမ်းပြလိုက်တယ်ဖို့ကလည်းနိဗ္ဗာန်ကိုအာယုံပြုတ်ဖို့ကနှစ်ကြိမ်ဒီမှာဒါမှမပါဘူးဆိုရင်နောက်ထပ်တစ်ကြိမ်ထပ်တူရမယ်သုံးကြိမ်နှစ်ကြိမ်သူ့မဟုတ်သုံးကြိမ်ဒါကတော့အရှိယပရိကံထဲထားတဲ့ကြောင့်မို့နှစ်ကြိမ်နဲ့သွားတာရမလားဒါဆိုအဲ့ဒါပြီးသွားပြီဆိုတဲ့မက္ကဝီထီဆိုတာဒါပဲဒါမက်ကြသွားပြီပဲမက္ကတစ်ကြိမ်ပဲကြမက်ဟာဒီမှာဖိုးကနှစ်ကြိမ်သုံးကြိမ်ဆိုတာမက်နောက်ကလိုက်တယ်ပြီးရင်ပစ္စဝကခဏဆိုတာခုနှစ်ကြိမ်ပြန်စောမယ်ဇောခုနှစ်ကြိမ်အဲ့ဇောခုနှစ်ကြိမ်မှာကြတော့စောနာတော့ကဘလို့ဖြစ်သွားတာလဲမသိဘူးဒီလိုလေးစောနာတော့ကဘလို့ဖြစ်သွားတာလဲမက်ကိုစင်ကြင်ဖြတ်ဆိုပြီးတော့အတိလေးတစ်ချက်ဖိုးကိုစင်ကြင်အတိလေးတစ်ချက်အဲ့အတိလေးပဲစဉ်းစားကြည့်အဲ့ဒါဟာတစ်ချက်ကလေးပဲဆိုတော့တောင်းကလေးပဲပေါ့ခင်ဗျအပြက်ကိုမြင်လာတာမှပြတ်တယ်လို့သိရင်ဇောခုနှစ်ကြိမ်ပြတ်တယ်လို့သိရင်အဲ့ဒီခုနှစ်ကြိမ်တည်းရဟာလေးလိုက်တွတ်ထားတာလေမဟုတ်လားဒါဆိုရင်ဒါမဲ့ तू ကပြည့်စုံခဏလဲကြာရောခုနဘလူလေးလဲဆိုတော့မက်ကခုနတီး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 ဒုက္ခကိုပန်းချလိုက်တယ်ပန်းချတဲ့ချိန်မှာဘာကြီးอ่ะပြည့်ပြည့်ကြီးอ่ะချုပ်သွားတယ်ချုပ်တဲ့ထဲကိုညံလေးอ่ะတော့ဝင်သွားတယ်သူသူသေချာမသိလိုက်ဘူးလားအဲ့လိုပုံစံမျိုးလေးပဲမက်ကိုဆင်ကျင်တယ်ဖိုးကိုဆင်ကျင်တယ်သူရဲ့အာယုံငြိမ်းသွားတယ်အငြိမ်းကိုဆင်ကျင်တယ်မက်ရဲ့ဖိုးရဲ့ဆင်ကျင်တယ်ပြီးရင်ပယ်လိုက်တယ်ကိလေသာဆင်ကျင်တယ်ကြံနေသေးတယ်အဲ့ဒါလေးကိုဆင်ကျင်တယ်ဆိုတော့အဲ့ဒါ
တစ်စင်ချင်းလုံးတစ်ခုဟာဇောခဏကျင်းစင်ချင်းတစ်ခုဟာဇောခဏကျင်းခင်ဗျားတို့အသိနဲ့ပြောရင်အသိလေးတွေပဲဇောခဏကျင်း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 
Tuh bawa lama di. Eh, naya sih ini bisa. Nau ni jama sahaja ya. Oh, taruh tuh ni kau doa jauh tu. Taruh.